ဧရာဝတီတိုင်းရောင်နှုံးမြို့နယ်အတွင်းရှိရက်ကွက်နှင့်ကျေးရွာတွေကစစ်တပ်ထောက်ခံသူတွေစစ်မှုထမ်းရန်သူတို့ဆန္ဒအရစီရင်ပေးသွင်းထားပြီးစစ်ကောင်စီကအမှန်တကယ်ဆင်းကဆင်းသွောက်ောက်ရမှာနေအိမ်တွေကတရားမကျန်ထွက်ပြေးတိတ်ရှောင်နေကြတယ်လို့သိရပါတယ်။နော်ဘုံမာကြီးရောင်နှုံးမြို့နယ်ရှိရက်ကွက်6ရက်ကွက်7နဲ့တာကွေ့ကျေးရွာတွေကစစ်မှုထမ်းရန်ဆင်းရင်ပေးထားသူတွေကိုမက်လာ12ရက်နေ့ကစစ်ကောင်စီရဲ့ရက်ကွက်အုပ်ချုပ်ရေးမှုနဲ့ရာရင်မှုတွေကဆက်ရင်သွင်းရန်လာရောက်ကောက်ခံရမှာစစ်တပ်ထောက်ခံသူတွေနေအိမ်ကရှောင်ပုန်းနေကြတယ်လို့နောင်နှုံးမြို့ဒေသခံတွေစီကပြောပါတယ်။စစ်မှုထမ်းစီရင်ကောက်တာကအိမ်တိုင်းကိုလာကောက်တာမဟုတ်သေးဘူး။စစ်တပ်ထောက်ခံပြီးငါတို့ကစစ်မှုထမ်းမှာကွာဆိုပြီးရှာရှည်စီရင်ပေးထားတဲ့လူတွေစီအတီးပြုတ်စီရင်လာယူလာလို့ပြောတယ်။တကယ်လာပြီးတော့တယောက်မကျန်ထွက်ပြေးကြရတယ်လို့ရက်ကွက်ရှင်းနဲ့နီးစပ်တဲ့ဒေသခံလူကအရာပြည်တိုင်းကိုပြောပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာစစ်မှုထမ်းမှန်တွေရပြည်သူစစ်မှုထမ်းဥပဒေကိုတီးပြုတ်ခဲ့ပြီးနောက်စစ်တပ်ထောက်ခံသူတချို့ဟာစစ်မှုထမ်းဥပဒေကိုထောက်ခံတယ်လို့ဆန္ဒဖော်ထုတ်ပွဲတွေပြုလုပ်ခဲ့တာစစ်မှုထမ်းရဲ့စီရင်တွေပေးသွင်းခဲ့တယ်လို့သိရပါတယ်။ပြည်သူ့စစ်မှုထမ်းခေါ်ယူရေးကော်မတီပါဖွဲ့စည်းပြီးစစ်မှုထမ်းမဏိယနီးဦးတွေရောက်လာမဲ့သူတွေကိုထားရှိရန်ဆိုင်ရာတပ်တွေအတွင်းအဆောက်အုံတွေတိုးချဲဆောက်လုပ်လာတာကိုတွေ့လာရပြီးနောက်စစ်မှုထမ်းရဲ့စီရင်ပေးထားသူတွေထွက်ပြေးကြတာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီကအခုရက်တရက်ပတ်အတွင်းရန်ကုန်တိုင်းအတွင်းရှိတန်လျင်ကြောက်တန်းခရံသုံးကွာနဲ့မင်္ဂလာတုံလှိုင်တာယာဒဂုံစိတ်တန်းပါဝင်မြို့နယ်28မြို့နယ်ကိုစစ်မှုထမ်းရမဲ့လူငယ်စီရင်တွေလိုက်လံကောက်ယူနေတယ်လို့သိရပါတယ်။ဒါအပြင်ရန်ကုန်တိုင်းအတွင်းရှိမြို့နယ်၃မြို့နယ်မှာလည်းအေဂျင်အကြောင်းပြဖမ်းဆီးစစ်ဆေးမှုတွေကိုနေ့စဉ်နေပါပြုလုပ်လျက်ရှိတယ်လို့သိရပါတယ်။ဒါပဲတော့ဒါလေးကတော့ ARV time ကမနေ့ရက်တည်းကျွန်တော်တွေ့ပါတယ်တင်ပေးဖို့ကျွန်တော်မိတ်နေလို့ပေါ့နော်။အဲ့တော့မင်းတို့ကောင်တွေရှာရှည်ပြီးတော့လမ်းပေါ်ထွက်ပြီးတော့အောက်တန်းဆက်၅တုံးစားရင်နဲ့ပြူစောထီတွေကျွန်တော်တို့မဘောတာတွေမြှောက်ပေးမှုနဲ့စစ်မှုမထမ်းမနေရဥပဒေကိုထောက်ခံပါဆိုတကယ်လည်းလာပြီးတော့အင်ယူစင်းလာကောက်လိုက်ကောက်ပေါ့အကုန်လုံးကထွက်ပြေးတဲ့ကိစ္စတွေကျွန်တော်ပြန်ပြီးတော့တင်ပေးထားရဲဆိုတော့ကျွန်တော်မနေ့ကဗီဒီယိုဖိုင်မှာလည်းကျွန်တော်တင်ပေးထားပါတယ်။ရန်ကုန်မြို့ကကျွန်တော်တို့မဖြစ်မနေစစ်မှုထမ်းမယ်ကိစ္စမှာရက်ွက်ထီတွေကိုလိုက်ပြီးတော့စင်းလိုက်ကောက်တယ်လူဦးရေနံပါတ်စင်းရေကျွန်တော်တိကျဖော်ပြထားပါတယ်ဆိုတော့မင်းတို့ကောင်တွေနိုင်ရေးပိတ်စာကြိုပြီးတော့လှုပ်ထားလို့ငါတို့ကပြောချင်တယ်ကျွန်တော်နောက်မှာဟိုဘရက်ကအောက်တန်းစားဘုံမှပြောင်းပြီးတော့အဖွဲရမင်းညာတက်တော့မှာအုပ်စုဖွဲ့ပြီးတော့မင်းရောက်လာရင်စောက်တင်းအောင်တုတ်ထားပြီးတော့မင်းရောက်လာရင်ငါကြောက်တယ်စောစောစီးစီးဂျာတို့ကစင်းပေးဖို့တင်းနေဆိုကျွန်တော်နောက်မှာဘောမတွေဘလို့တွေပေါက်ခွဲတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာသူစစ်တပ်မကြနိုင်ဘူးမပြောနဲ့အခုကတဲနဲ့ကုတ်ပက်တယ်လို့ဖြစ်နေတာတမုံမဟုတ်တမုံကတော့ခမရစစ်တပ်ကိုဝင်ပါဗျာသိလားကာကျုပ်ကိုမကြိုက်ဘူးဖရံတရားလုံးမှာဆိုရင်လည်းဖုန်းဝင်မှာမြင်ဝေ့ဗျာဟုတ်လားကာကျုပ်ပြောင်းမှကိုခမရဒီမီးရဲ့ငိမ့်မှာကာကျုပ်မပြောရင်ပြောင်းပြောင်းဖြစ်မှာဗျာလေရင်အင်းကလက်နဲ့အပြည့်စုံရှိပါလေနဲ့ဒီမီးကိုဘာကြောင့်အမြန်မငိမ့်နိုင်တာလဲဟုတ်လားခုန NUG တို့ PDF တို့ခုန KIA တို့ဘာတို့အဲ့လိုလေရင်တွေလက်နဲ့ကြီးတွေခမရပေးကြည့်လိုက်စစ်တပ်ပြောက်သွားလာကြာလာတယ်ပေးသွားမှာပေါ့မင်းတောက်သွားပြီပေါ့တရုတ်တရားဘယ်လိုပြောလို့ဆိုတော့ဟာမင်းတို့စစ်တပ်ကဟိုရုရှားတို့ဘာတို့မှာသွားပြိုင်တာဟိုတတိယတို့ရတယ်ပထမတို့ရတယ်ဒီလိုကောင်မျိုးတွေဒီရန်သူစကန်နေကိုတိအောင်မပြစ်နိုင်ဘူးလားဒါတို့တွေမေးလာတယ်ကြည့်လားချက်လာတယ်ကျွန်တော်တို့ဘောမတွေချက်လာတယ်ပြောရင်ကာချုပ်ကငကြောက်အေးကာချုပ်ကငကြောက်ကာချုပ်ကအဲ့လိုအေးဟိုဘောကောင်မျိုးဆိုတော့ကာချုပ်ကဘောကောင်မျိုးအကြောက်ကြီးတဲ့ခါကျတော့စစ်လည်းမတိုက်ရဘူးဖြစ်တယ်အဲ့ဒါကြီးပြောမှလည်းကြောက်ဟိုကြောက်ကြီးကြောက်ဟိုကြောက်ကြီးကြောက်ကြောက်နေတဲ့ပုံကိုဖြစ်နေတဲ့အတွက်ကြောင့်မဟုတ်လို့မအောင်မြင်တာစစ်တပ်အားပေးတာပါအစာလေးရတယ်အခုချိန်ကြီးလေကျွန်တော်တို့ကစစ်တပ်အားပေးလုံးမယ်ဘာကြောင့်စစ်တပ်အားပေးလုံးဆိုတော့ကျွန်တော်အမျိုးရှိတယ်ဗျာဟုတ်လားမျိုးချစ်မျိုးချစ်အောက်တန်းမျိုးချစ်တယ်အဲ့တဲ့ခါကျတော့အခုကိုမောင်ပြောလို့စစ်တပ်မကြနိုင်ဘူးမပြောနဲ့အခုကတဲနဲ့ကုတ်ပက်တယ်လို့ဖြစ်နေတာတမုံမဟုတ်တမုံကတော့ခမရစစ်တပ်ကိုဝင်ပါဗျာသိလားအဲ့တဲ့ခါကျတော့ကျွန်တော်တို့ဖြစ်ရှင်တာတော့ကျွန်တော်ကာချုပ်ကိုကျွန်တော်မကြိုက်ဘူးဗျာကိုမောင်လိုက်တိုင်းမှာကျွန်တော်ပြောတယ်ကာချုပ်ကိုမကြိုက်ဘူးဖရံတရားလုံးမှာဆိုရင်လည်းဘုန်းကြီးဝင်မှာမြင်ဝင်ရတယ်ဟုတ်လားအခုကကျွန်တော်တို့ကနိုင်ငံကြီးကိုဆွဲဆန့်တယ်လို့ဖြစ်နေတယ်ဗျာနိုင်ငံကြီးရဲ့ဘာတွေဆွဲဆန့်တယ်လို့ဖြစ်နေုံဆိုတာကျတော့ဒီဘလို့ကောင်းလို့တောင်းကျမ်းသူတွေနှိမ်နင်းနေရတယ်နိုင်ငံတော်ရဲ့တိုးတက်မှုကသူကမတိုးတက်ဖယ်နဲ့ဆော့ရုပ်သူတို့ဖြစ်နေတယ်သိလားအဲ့ဒါခါကျတော့အခုကျွန်တော်တို့ဘလို့ကောင်းလို့ဆိုတော့ကျွန်တော်တို့နိုင်ငံကဘေးကနေစောင့်ကြည့်နေအိန္ဒိယတို့ဘင်္ဂလားတို့တရုတ်တို့ကဘေးကနေစောင့်ကြည့်နေတာအခုတောင်းကျမ်းသူတွေဒီလိုလုပ်လိုက်ရှင်အားဖြင့်ကျွန်တော်တို့နိုင်ငံရဲ့စစ်အရေးကိုတစ်ဖက်နိုင်ငံတွေကဘလို့ကောင်းလို့ဆိုတော့လွယ်လွယ်နဲ့ဟိုထိရှုပ်လို့ရမယ့်အနေအထားမျိုးတွေဖြစ်နေကြတယ်သိလားဒီလိုစစ်တပ်ကစောက်သုံးမကြတဲ့ကောင်တွေဆိုတာဟိုဒါတော့ပြောချင်တာတော့ဗျာခုန NUG တို့ဘာတို့ PDF တို့ဘာတို့ဆိုတာဒီနိုင်ငံရေးကိုကျွန်တော်လက်နက်နဲ့တိုက်ဆရာမလိုဘူးဗျာမမပြောပြပြီသိလားဟိုကသူကလည်းသူတို့အတွေ့သူတို့အမြင်နဲ့ပေါ့နော်ကိုမောင်ပြောသလိုမပြီးဘူးကတော့မပြောနေဗျာခင်ဗျာပြီးရတော့ပြီးသွားမှာဘာဖြစ်လို့ဆိုတော့ခုကစစ်တပ်ကတဲနဲ့ကုတ်ပက်နေကုန်တာဗျာသိလားဘာလို့ဆိုတော့ဒီကကာချုပ်ပြောင်းမှကိုခင်ဗျဒီမီးရဲ့ငိမ့်မှာကာချုပ်မပြောရင်မငိမ့်ဘူးဘာလို့စင်းခိုင်းနေလဲအခုခင်ဗျကျွန်တော်ပြောပြမယ်ကိုမောင်သိလားစစ်တပ်မှာဗျာလေရင်အင်းကလက်နဲ့အင်းကအပြည့်စုံရှိပါလေရတယ်ဒီမီးကိုဘာကြောင့်အမြန်မငိမ့်နိုင်တာလဲဟုတ်လားခုန NUG တို့ PDF တို့ခုန KIA တို့ဘာတို့အဲ့လိုလေရင်တွေလက်နဲ့ကြီးတွေခင်ဗျပေးကြည့်လိုက်စစ်တပ်ပြောက်သွားတာကြာလာတယ်ပြောက်သွားမှာပေါ့မင်းသိလားအခုကဘယ်လိုကောင်မို့ဆိုတော့အခုကျွန်တော်တို့ဆိုတရုတ်နေနေနေရတာဗျာအာ
เดี๋ยวเรียบรู้เบี้ยวลงสุดแล้วฮะเมนูสิตากาฮู้รัสเซียรู้บ่าวมาตั๋วเปลี่ยนน่ะฮู้ตัตติยารู้ย่าเลยปรมารู้ย่าเลยดิโลกองเนี่ยยังสักแค่นี้อยู่ติ๋ยวบ่ปิดနိုင်หูล่ะดารู้ดิมีล่ะเลยดิล่ะเสร็จล่ะเลยเราว่าเอ้ยเสร็จล่ะพี่กองเนี่ยโทรมาตรงล่ะเมนูสิตามาฮู้รัสเซียรู้บ่าวตั๋วเปลี่ยนน่ะปรมาสิณีบ่าวย่าเลยเหมี่ยวยี้ผิดกูดิบ่าวดิเออดิโลกองเนี่ยโทรมาตรงมาเนี่ยมีล่ะเออแล้วเราว่าก
ဒီလူခွင့်ရေးဒွန်အန်ဒရူးတို့ဒါလူခွင့်ရေးကိုယ်စားလှယ်တွေเนาะနောက်တစ်ခုကဥရောပသမဂ္ဂရေเนาะသူတို့ကမီဒီယာရေအလုံးဝိုင်းအော်လာအဲ့ဒါကိုပုံနေနေပြောရင်ကာချုပ်ကငကြောက်ဟာเนาะကာချုပ်ကအဲ့ဆိုအဲဘယ်လိုမှမဆိုတော့ကာချုပ်ကဘယ်လိုမှအကြောက်ကြီးတဲ့ခါကျတော့စစ်လည်းမတိုက်ရဘူးဖြစ်တယ်အဲ့ဒါကြီးပြောမှလည်းကြောက်ဟိုကြောက်ဒီကြောက်ဟိုကြောက်ဒီကြောက်ကြောက်နေတဲ့ပုံကိုဖြစ်နေတဲ့အတွက်ကြောင့်မဟုတ်လို့မအောင်မြင်တော့အဓိကကဘာလို့လဲဆိုတော့ကာချုပ်ကဘလို့ကာချုပ်မျိုးဖြစ်ရမလဲနာကန်နေကာချုပ်ဖြစ်ရအဲပြောပြီနာကန်ပြောပြတာကာချုပ်ကိုကာချုပ်ကိုလဲစီခြင်းလို့ဆိုတော့အဲ့ဒါပြောပြတာနိုင်ငံတော်အကြအီးစီးရင်မှကာချုပ်မလဲအင်းမန်နော်ကာချုပ်ကလဲကိုလဲရမှာပါအင်းအဲ့ကြောင့်ဒီအဓိကကာချုပ်တော့မကြလားပါကိုယ်ဆက်ကြည့်ရမှာကအဓိကကာချုပ်သုံးမချဘူးဒီကာချုပ်မလဲသေးရတော့တို့မြန်မာပြည်ကခံနောက်တစ်ခုကမြန်မာပြည်သားတွေအကုန်လုံးအမုန်းဆုံးပုံကူပေါ့နော်အမုန်းဆုံးကလည်းဒင်းပဲမိုင်သားမဟုတ်ပါဘူးတို့တော်လန်ရေးအုပ်စုတွေအားလုံးရဲ့အမုန်းဆုံးပုံကူကစစ်တပ်မဟုတ်ဒင်းပဲဒီမျက်နှာမရှိရင်တော့တော်တော်လေးကိုတို့မြန်မာပြည်မှာအဲနိုင်ငံရေးကတဝက်လောက်အဆင်ပြေသွားမယ်လို့တော့ကိုထင်တယ်သိလားဒီကောင်ကြီးကိုကြည့်အဲ့ဒီမျက်နှာကိုမမြင်နေတဲ့သူတွေကပုံများသူ့ကိုတော်တော်လေးရှင်ရှာနေကြတဲ့ပုံစံမျိုးတွေဖြစ်တယ်အဲ့တော့ဒီမျက်နှာကိုတော်တော်လေးတော့ဟိုသူတို့ကြီးပဲဆိုစစ်တပ်ထဲကစစ်သားတွေကိုတိုင်ကလည်းမကြိုက်တဲ့သူတွေအများကြီးရှိတယ်သူကအဲ့တော့ဒီမျက်နှာကိုဒီမျက်နှာအာဟုသူမျက်နှာဖြစ်တယ်ဒါအရှိတရားပဲနော်မင်းရောလည်းမျက်နှာကာချုပ်လည်းလည်းရပါအင်းနော်ကြောင်ကြီးတဲဆောင်နောက်ကာချုပ်ရှိရင်တော့ရောက်နိုင်ငံရေးအေဂျင့်မှာလားဆိုတော့နောက်အဲ့တော့ကျွန်တော်ကတော့ဗီဒီယိုဖိုင်လေးရှင်းပါစေလို့ပေါ့နော်ဒီကောင်လေးစောက်တင်းတုတ်ထားတဲ့ဗီဒီယိုဖိုင်အနည်းဆုံးကမိနစ်20ကျော်မှရှိတယ်ဆိုတော့မင်းအောင်လိုင်အောင်ရေးနေလဲကိုကျွန်တော်ပြောရဲဆိုကျွန်တော်ခုလုံးကလည်းပြောတယ်ဘောမာတွေကညာပိုင်းဆိုရင်တက်တော့မှ live ဝင်တက်ပြီးတို့က group ဖွဲ့ပြီးတော့မင်းအောင်လိုင်မကောင်းကြောင်းနေစောက်တင်းတုတ်ထားဆိုကျွန်တော်နောက်မှာကျွန်တော်ရှင်းမှာကျွန်တော်ပြောခဲ့တဲ့အတိုင်းကျွန်တော်ကိုယ့်ရဲ့ဘိုင်တွင်းမှာကလေးတငယ်တွေလူပြောင်းကြုံညာတွေတော်တော်လေးကိုများနေပါတယ်ဒါပေမဲ့ရေစခန်းကဘာတစ်ခုမှအရင်မြူတဲ့ကိစ္စအောင်နောက်မှာကြုံမျိုးမင်းဟာတော်တော်လေးကိုကျွန်တော်ရဲကိုစစ်ကွေးတွေကိုဖယ်ထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာနောက်တစ်ခုကကျွန်တော်တို့အဲ့ဒီကိစ္စတွေပြောရင်းနဲ့ဒီကနေ့ကျွန်တော်ဟိုသတင်းမှပြန်ကြားရေးဘက်မှာပေါ့နော်သတင်းမှပြန်ကြားရေးရရင်တစ်ဆင့်မီဒီယာတွေကမေးတဲ့ဟာကိုမေးခွန်းကိုအာပြည်ကြီးပြည်ထောင်စုနာပြန်ဖြေတဲ့အဖြေလေးတခုကိုလည်းခင်ဗျားတို့ပြောပြချင်လို့ခလေးလေးပြောတဲ့ကိစ္စနဲ့ပတ်သက်ပြီးပြည်ထောင်စုနာပြန်ဖြေတဲ့အဖြေလေးပါနော်ကျွန်တော်ဘာမှမှတ်ချက်မသိဘူးဘာလို့ဆိုတော့မှတ်ချက်ပေးပေးမိတဲ့မှတ်ချက်ကမားတယ်ဖြစ်နေမှာဆိုလို့မပြေဘူးခင်ဗျားတို့အနေနဲ့စစနော်တော့one news ကမီးတယ်သတင်းထဏာမီးတယ်မြန်မာနိုင်ငံတော်မှာခလေးတွေလူငယ်လူရွယ်တွေပျောက်ဆုံးတာများနေတယ်လူဘက်ပြည်သားတွေလည်းတွေ့ရဆိုရင်ခလေးတွေငယ်တွေပျောက်ဆုံးတာများနေတယ်အဲ့တော့ဒီလိုပျောက်ဆုံးနေတဲ့ကိစ္စတွေပေါ်ရတဲ့ဖွဲ့ဝင်အနေနဲ့တိုင်ကြားတာရှိသလားဒီနေ့တည်းမှာတနင်္လာနေ့အတိုင်းတနင်္လာတိုင်းတိုင်းနဲ့လူဘက်တိုင်ကြားမှုဘယ်နှခုရှိလဲလူဘက်တိုင်ကြားမှုတွေပေါ်ပြန်တွေ့တာဘယ်လောက်ရှိလဲတိုင်ကြားတဲ့မှုတွေပေါ်ရတဲ့ဖွဲ့ဝင်တွေကဘယ်လိုဆောင်ရွက်နေတာရှိလဲအခုလိုလူဘက်တွေခက်ဆစ်စစ်ဖြစ်ပေါ်နေတဲ့ပုံမှာသတိပြုဆောင်ရွက်ဘယ်လိုသတိပြုဆောင်ရွက်နေလဲဆိုတော့ရတဲ့ဖွဲ့ကရတဲ့ဖွဲ့ကအကြံပြုပေးကြသေးလို့ပါတယ်ခင်ဗျာဆိုပြီးတော့ဒါမီဒီယာမီးတယ်။ပြည်ထောင်စုစနစ်ဖြေချချက်တဲ့။ပါလေ။ဖြေချချက်တဲ့ဖတ်ပြမယ်နော်။ခင်ဗျားတို့ကျွန်တော်မပြောဘူးသူတို့ပြောတာဖြေတာ။အကြောင်းအမျိုးမျိုးကြောင့်လူပြောက်ရရဲစခန်းသို့လာရောက်တိုင်တန်းပါကလူပြောက်မှုရေးဖွင့်ပြီးလုံထုံးလုံနီးနှင့်အညီစုံစမ်းဆောင်ရွက်ပါသည်တဲ့။လူမှုကွန်ရက်မှာပါသလိုလူပြောက်မှုများရဲစခန်း၌တိုင်တန်းမှုမရှိပါတဲ့။ကြည့်ဦး။နော်။အဲ့ဒါပြည်ထောင်စုကပြောတာနော်။ပြန်ဖတ်ပြမယ်နော်။ပြန်ဖတ်ပြီးတော့အကြောင်းမျိုးမျိုးကြောင့်လူပြောက်ရရဲစခန်းသို့လာရောက်တိုင်တန်းပါကလူပြောက်မှုရေးဖွင့်ပြီးလုံထုံးလုံနီးနှင့်အညီစောင်းစားဆောင်ရပါသည်တဲ့လူမှုကွန်ရက်မှာပါသလိုလူပြောက်မှုများရဲစခန်းများ၌တိုင်တန်းမှုမရှိပါကောမိကောင်ကရှင်းရှင်းလေးမှန်းနေအောင်ပြောပါဗျာကလေးတငယ်ပြောတာပျောက်တယ်ဆိုတော့သတင်းတွေကြားနေရတယ်ဟို Facebook မှာကြော်ညာတာတွေသတင်းစာမှာကြင်တာတွေစသဖြင့်ကြော်ညာဒီမျိုးစုံကြောင့်လူမှုကွန်ရက်တို့ခမှာတော့တွေ့နေရတယ်ကလေးတငယ်ပျောက်တဲ့သတင်းကြောင်းတွေအများကြီးတွေ့နေရတယ်အဲ့တော့ဒီလိုပျောက်ဆုံးမှုတွေကိုရဲကိုတိုင်သလားဒီနေ့အတွင်းမှာလူပြောက်တော့ကြမှုဘယ်လောက်ရှိလဲကလေးတငယ်တွေနော်အဲ့တိုင်ကြမှုတွေရှိရောပြန်တွေ့ရဘယ်လောက်ရှိလဲတိုင်တန်းမှုတွေအပေါ်မှာရတဲ့ဘက်ကဘယ်လိုဆောင်ရနေလဲအဲအတော့ကလူပြောက်တွေခက်ဆစ်ဖြစ်ပွားနေတဲ့အချိန်မှာသတိပြုဆောင်ရတဲ့နာဘာလဲရတဲ့ဖော်ဝင်နေပြောရပါလို့ပြောတာဒါရှင်းပြရင်တော့သတင်းမီဒီယာသမားကရတဲ့ဖော်ဝင်နေရဲ့လုပ်ငန်းဆောင်တာရဲ့အခန့်ကဏ္ဍတွေမှာရှိနေလို့ရတဲ့ဖော်ဝင်နေကိုမီဒီယာသမားကမေးတာပြီးရင်ပြောရင်တော့မီဒီယာသမားကမေးတယ်ဆိုတာဒီလူပြောက်
ပြောက်တဲ့ကလေးငယ်ပေါင်းများသွားတဲ့ဘဝတွေအနာကတည်းကစိုးရိမ်ပူပန်လို့စိတ်ပူလို့သူကဒီကအတွက်အာကိုအာထိုက်ဖွဲ့အာကိုအာထားပြုစီအဖွဲ့စည်းကြီးအဖြစ်ယုံကြည်လို့မေးတာတင်ပြပါအင်းအဲ့တော့အာကိုအာထားဖြစ်ဖွဲ့ဖွဲ့စည်းဟိုဝင်ကြီးဌာနရတဲ့ဖွဲ့ကြီးပေါ့ဗျာနော်အကဖြေချလိုက်တဲ့ဖြေချချက်ကတော့အချောင်းမျိုးရောက်လူပြောက်ရွေးရဲစခန်းဆိုတော့တိုင်တန်းလေးလူပြောက်ရေးဖွင့်ပြီးတော့တို့လိုလိုကြီးအညီစုံစမ်းစာရည်လူခုကွဲမှာပါတယ်လို့လူပြောက်မှုတွေရဲစခန်းမှာတိုင်တန်းမှုမရှိပါမတိုင်အေးမယူဆိုတဲ့ပုံစိတ်ချသွားပါပြီလို့နော်ကျွန်တော်တို့ကျမတို့ရဲ့သာသမီလေးတွေအနာဂတ်ကိုလူချင်းတို့ရဲ့တပ်ဖွဲ့ကြီးရှိနေသူတွေစိတ်ချပါမယ်ကျွန်တော်စိတ်ချသွားပါဟုတ်တယ်အဲ့လိုဖြစ်နေတာကျွန်တော်တို့စိတ်ချသွားပါပြီနော်တတော်လေးကိုစိတ်ချသွားပါပြောလဲပြောတတ်တယ်အများကြီးစိတ်ချသွားပါနော်ကျွန်တော်တို့ကျမတို့မြန်မာနိုင်ငံသားအလုံးရဲ့သာသမီလေးတွေကလေးငယ်လေးတွေမတော်တဆများပျောက်သွားရင်ဘယ်ရဲတပ်ဖွဲ့ကြီးရှိတာပဲစိတ်ချပါပြီနော်ခိုးဖို့ပဲချောင်းနေလူစိတ်ချသွားတဲ့ကောက်ထဲကိုပဲချောင်းနေတယ်ကောင်လုံးဝလုံးဝလူလူစိတ်ချသွားရပြီနော်တကယ်ပါတကယ်ကိုလုံးလုံးစိတ်ချသွားပါပြီလို့နော်စိတ်အေးရပါပြီနော်ခုမှပဲအလုံးကြီးကြော်တယ်ရဲတပ်ဖွဲ့ကြီးကရှိနေတာပဲရှိနေသေးတာပဲခုမှအလုံးကြော်ခနဲ့လေခနဲ့ချင်းကြီးအဲ့တော့แกกูจารย์เราตะรีมีเดียရဲ့ရှင်းဝင်ဥပဒေရပေါ့เนาะကျွန်တော်တို့တတိယရှင်းဝင်ဥပဒေရသတင်းစာဆရာတယောက်ပဲရှုထောင့်အောင်ကျွန်တော်သုံးသပ်ပါမယ်ဥပဒေရှုထောင့်အောင်သုံးသပ်ပါမယ်သတင်းစာဆရာတယောက်ရဲ့နေရာနဲ့ရှုထောင့်အောင်သုံးသပ်မယ်เนาะတခြားရဲတပ်ဖွဲ့ကိုတပုတ်လုံးလင်းပြောရတယ်ဖြစ်မှာဆိုလို့မဟုတ်ဘူးကိုသုံးသပ်ပါမယ်အဲ့တော့သူ့အဖြေလေးကိုကျွန်တော်နောက်အောင်ကြည့်တယ်ခါဘာလဲဆိုတော့အเจ้าမျိုးကြောင့်လူပြောက်ရဲ့ရဲစခန်းဆိုလောက်တိုင်တန်းပါကလူပြောက်မှုရေးဖွင့်ပြီးလုံးနည်းနည်းအညီစုံစမ်းဆောင်ရွက်ပါသည်တဲ့ဆိုတော့လာမတိုင်းမလုပ်တော့ဘူးပေါ့အဲ့ဒါကိုကျွန်တော်ပြောချင်တာလာမတိုင်းမဖွင့်ဘူးပေါ့အဲ့လိုလားအဲ့ဒီပဲလားကျွန်တော်မသိလို့မေးတာလာမတိုင်းမဖွင့်တော့ဘူးလားအကယ်၍ခင်ဗျားတို့ရဲစခန်းရှိမှခလိငယ်တယောက်ကိုတယောက်ကမှားပြီးကောက်ယူပြီးသွားရဲတဖော်အနေနဲ့အမှုလာမဖွင့်လို့ဘာမှမလုပ်ဟုတ်တယ်အဲ့လိုကြီးကိုဖြစ်နေတာနော်အဲ့လိုသဘောလားကောင်းလေခိုးဖို့ပဲတည်တယ်လေအဲ့ဒီကောက်ထုတ်ပဲတည်တယ်ရဲတွေကခလိတယောက်ပျောက်သွားတယ်ဆိုရင်ပျောက်သွားတာကိုမိခင်တွေကတော်တော်ပူစိတ်ပူပြီးတော့မိသားမိဘတွေရှာရမယ်ရှာနေကြမယ်ရဲတဖော်ကိုတိုင်မယ်တိုင်းတော့ရတဲ့ဖို့တွေအောင်တကယ်ကိုကူညီဆောင်ရပေးလာ။ဘယ်ရတာခိုးဖို့လက်ဆောက်ပဲ။ဟမ်ဘုထောင်းခင်ဗျားတို့ကိုအုပ်ချုပ်မယ်တမရတွေပြည်ထောင်စုကြီးတွေတာဝန်ရှိတယ်။သူတို့လုပ်ပေးမယ်တာဝန်ရှိတယ်။ကျွန်တော်တို့ပြည်သူလူထုမှာဘာတာဝန်မှမရှိဘူး။ကျွန်တော်ပြည်သူလူထုအခွင့်ဆောင်မယ်ပြီပြီကျွန်တော်တောင်းမယ်။နော်ပြည်သူလူထုကပါဝင်မှာဆိုရင်ရတယ်ခင်ဗျားတို့ရဲတွေကိုယုံကြည်ပါဝင်လာလိမ့်မယ်။မယုံကြည်မပါဘူးရှင်းရှင်းလေး။လွယ်လွယ်လေးယုံကြည်ပါမယုံကြည်ပါဘူး။ယုံကြည်ပါလာလိမ့်မယ်။ဘာလို့ခင်ဗျားတို့ကသာသူတို့ကိုကာဝယ်ဆောက်ရှောက်နေတဲ့အဖွဲ့အစည်းဖြစ်တယ်လို့ယုံကြည်လာလိမ့်မယ်။ခင်ဗျားတို့နဲ့ကျွန်တော်တို့အိမ်နဲ့အိမ်တိုင်းစစ်ထမင်းဖိတ်ကျူကိုဝင်အောင်မလေးပါအဲ့ဒါပဲပြောချင်တာနော်ဘောပေါက်တယ်နော်ဘာသာဖွားတော့လေပြည်သူတွေကပြည်သူပဲပြည်သူတွေကနေပေါက်ဖွားလာတဲ့ပြည်သူကိုကာဝယ်ဆောက်ရှောက်မဲ့ရဲတပ်ဖွဲ့မို့လို့တိကျလို့ရဲချင်းကိုရဲလက်ဆိုတော့ကျွန်တော်တိကျလို့ဘာမှမလုပ်ပါဘူးဝင်ပါအောင်အဲ့လိုလားအဲ့လိုဖြစ်သွားတာဒါဆိုရဲတပ်ဖွဲ့ကဘာအတွက်ရှိတာခိုးဖို့လေကျွန်တော်နားလည်တဲ့ရဲတပ်ဖွဲ့ကျွန်တော်နားလည်တဲ့ရဲတပ်ဖွဲ့နိုင်ငံကစံတန်မှုတွေနဲ့ရှိတဲ့ရဲတပ်ဖွဲ့ရှင်းရှင်းပြောရအောင်ပြည်သူလူထုအနေဖြစ်နိုင်ရရှိတယ်မှာမျိုးကြိုတင်ကာကွယ်ဖို့တော့သူတို့မှတာဝန်ရှိတယ်။နော်ပြည်သူလူအနေဖြစ်နိုင်တာမှာမျိုးကြိုတင်ကာကွယ်ဖို့တာဝန်ရှိတယ်။ဖြစ်သွားတဲ့အနေတွေပေါ်မှာပြည်သူလူတိုင်တိုင်မတိုင်တိုင်စုံစမ်းဖော်ထုတ်ပြီးတော့ကိုအရေးယူပြီးတာကိုလုပ်ရတယ်။စုံစမ်းဖော်ထုတ်တယ်ဖန်ဆီးတယ်ပြီးရင်အရေးယူလို့ရအောင်ဥပဒေကိုစွဲတင်ပြီးတယ်ဒါတွေလုပ်ရတယ်ကျွန်တော်နားလဲ။ဒါပေမဲ့အဲ့ဒါမျိုးလုပ်ရမယ့်အဖွဲ့အစည်းကအဲ့လိုမျိုးကာကွယ်ဆောင်ရှောက်မယ့်အဖွဲ့အစည်းကအချောင်းမျိုးကြောင့်လူပြောက်ရဲ့ရဲစခန်းဆိုလောက်တိုင်တန်းပါကလူပြောက်မှုရေးဖွင့်ပြီးလုံထုံလုံးကြီးရဲ့အညီစုံစမ်းဆောင်ရွက်ပါသည်လို့ပဲတုံ့ပြန်ရှာတော့ဒါဆိုရင်မတိုင်မတိုင်ရင်တော့မစုံစမ်းတော့ဘူးဒါဆိုရင်ခန်းထဲမှာအေးစင်းနေရောမယ်ပေါ့အဲ့လိုအဲ့ဒါဆိုရင်တော့ပြည်သူနဲ့ခမားတို့ဝေးပြီချိန်သေးတာခမားတို့ဝေးပြီအဲစကားကတော့သဘောကျပြည်ရေးဝင်ကြီးတာဝန်ထမ်းဆောင်တဲ့လူရပ်ပုသူကြီးရာပြည့်ရဲချုပ်ကြီးပုဂ္ဂိုလ်တွေပြန်ပြီးတော့ကိုယ့်ရဲတပ်ဖွဲ့ကဖြေကြတဲ့အဖြေလေးကိုပြန်ဖတ်ပြီးတော့အဓိပ္ပာယ်လေးဖွင့်ကြည့်ကြပါဦးကိုရဲတွေဘလို့ပြန်ဖြေလိုက်လဲဆိုတာဒီပဲပြန်ဖွင့်ကြည့်ကြပါအောင်ကိုကကိုနော်အဲ့တော့ကျွန်တော်ကတော့ရှေးမှာဆေးလို့ပေါ့နော်အဲ့တော့ဒါကတော့မနေ့ကတကောင်ဒီဘက်ကအချမ်းပဲစစ်ကောင်စီဘက်ကလော်ဘီတွေကကျွန်တော်ဒီရဲ့ဘိုင်းအတွင်းမှာကလေးတငယ်တွေပြောစစ်ကိစ္စနဲ့ပတ်သက်ပြီးတော့တို့ကမှ group တွေရှိပါတယ်တို့ရဲ့ detail telegram လို့က group တွေမှာပြည်ရေးဝန်ကြီးဌာနအောင်မေးတော့ပြည်ရေးဝန်ကြီးဌာနပြန်ဖြေထားတဲ့ဟာကျွန်တော်မောင်မမနေဗီဒီယိုဖိုင်မှာကြားတဲ့အတိုင်းပဲဒီနေ့တနေ့ပတ်လုံးမှာတို့ရှိမှလာရောက်ပြီးတော့လူပြောက်တန်ကြားတဲ့အမှုမရှိပါဘူးတကယ်လို့ရှိခဲ့ရင်တို့ဘက်ကလိုက်လံပြီးတော့ဆောင်ရွက်ပေးပါမယ်ဆိုတော့ကကြော်ပြင်းပြောခဲ့တဲ့အတိုင်းပဲလာပြီးတော့တို့ဘက်ကအမှုဖွင့်ပြီးတော့မတိုင်တို့ဘက်ကလိုက်ပြီးတော့မဖြေရှင်းပေးဘူးဆိုတဲ့သဘောဆိုတော့အဲ့တော့မင်းတို့ကပြောချင်တာကကိုလုံးမှာကိုစားမယ်ဒူရီရောဘယ်ဆိုးရတဲ့ငါတို့ကတော့ကိုလုံးမှာကိုစားမယ်ငါတို့ကကြားနေပါဆိုတဲ့သူတို့အခုတော့
မင်းတို့တာသမီဖြစ်တော့မှမင်းတို့အရန်ကိုအားကိုးလာပါဆိုတော့အချမ်းပဲစစ်ကုံစီလက်ဟောက်ပြင်းနေရဲတပ်ဖွဲ့တွေကဘာမှမလုပ်ဖ ೇನೆ ဒီတိုင်းလက်ပိုက်ကြီးနေဆိုတော့ကမင်းတို့ကြက်ကြက်အားကိုးပေါ့နော်မင်းတို့အရန်ကိုအားကိုးလာပဲဒီရဲတပ်ဖွဲ့ရပဲမင်းတို့ပြန်ပြီးတော့ဒုက္ခတွေပေးနေဆိုဟိုနေ့ရပဲကြည်တယ်ကျွန်တော်တို့ဘန်ကာအောက်မှာရန်ဖြစ်လို့သွားပြီးတော့ရဲကိုအကူကြီးသွားတောင်းခေါ်ကမှပဲကျွန်တော်အောက်စီလို့မရဘူးလေဘန်ကာတောက်ခတ်ထားဆိုဘလောက်ထိတော့မှကြောက်ချီပန်းလေးရဲတပ်ဖွဲ့ဝင်နေအဲ့လိုတကောင်တရားခိုးဖို့ပဲတည်တယ်ဘယ်နားနေဘလို့ခိုးလို့ရမလဲကိုယ့်ထဲကိုကိုထဲဖို့လောက်ပဲတည်တယ်ဆိုတော့ကျွန်တော်ဒီနေ့နိုင်ငံမလေးတစ်ဖက်ကတော့ဒီကိစ္စလေးနဲ့ပဲကျွန်တော်အဆုံးသတ်တယ်ဆိုတော့ကျွန်တော်ပေါ့လုံးမကြီးလေစိတ်ကျဉ်တတ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်လို့ကျွန်တော်ကတော့ထုံးစံလိုက်မယ်ညနေကျမှပဲနောက်ထပ်ပြီးတော့ဗာလင်တပုံးနဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ